အားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ခါမှာတင်ဆက်ပေးဖို့စီစဉ်ထားတာကတော့ကမ္ဘာအမြန်ဆုံးစပိန်ဖြစ်တဲ့ကန်ဒက်ထရိုင်းစပိန်ပဲဖြစ်ပါတယ်ဒီစပိန်ဟာဆိုရင်တော့လက်ရှိကမ္ဘာစပိန်တိဆောက်ရေးသီအိုရီတွေကိုပြောင်းပြန်လည်ပြပြီးတော့ထိုင်းတော်ရစ်စပိန်ဆိုပြီးတော့ဖြစ်လာခဲ့တာပါခင်ဗျာဒီစပိန်လေးအမိကတော့ကန်ဒက်ထရိုင်းပဲဖြစ်ပါတယ်ဒီစပိန်ဟာဆိုရင်တော့အေရိုဒ
ဒီစပိန်ကိုစတင်တိစောက်ဖို့စူးစမ်းကြတဲ့ကကမ္ဘာအမြင့်ဆုံးစပိန်ဖြစ်လာဖို့အတွက်ကိုရည်ရွယ်ပြီးတော့တိစောက်ခဲ့ကြတဲ့လူလည်းသိရပါတယ်ခင်ဗျဒီစပိန်ကိုတိစောက်ဖို့အတွက်ပင်စင်မှုတွေအနေနဲ့ကတော့နိုင်ငံတကာမှနာမည်ကြီး ပါသေးတယ်စပိန်အစိပ်ပိုင်းများထုတ်လုပ်တဲ့စိုက်အဂရိုနိုမစ်နဲ့ပူးပေါင်းပြီးတော့ဒီဇိုင်းထုတ်လုပ်ချခြင်းဖြစ်ပြီးတော့တစည်းလုံးမှာအမိုက်ဆုံးပြုလုပ်ချက်အနေနဲ့ကတော့စပိန်ရဲ့ဘော်ဒွန်ဘလက်ကက်အေရီယာနာမှာမာတီဒူတာယာနဲ့ CO2 ဒါအပြင်ဒီဘိမ်းမှာတော့ဒဘယ်ခရော့ဖော့ဒီဇိုင်းကိုပါထည့်သွင်းထားတာကလည်းတမူထူးခြားတဲ့အသွင်ပြင်ကိုပိုပြီးပေါ်လင်သွားစေခဲ့ပါတယ်။ဒါအပြင်အားသာချက်အနေနဲ့ကျယ်ပြင်းတဲ့လက်ကင်နေရာကိုရရှိစေအောင်ပါ။ ထပ်ပြီးတော့တည်ငြိမ်မှုအဖြစ်လေခွင့်အား180km/h တောင်းတတာဖြစ်စေမဲ့နည်းပညာများနဲ့ဒီဘိန်းကိုအစွမ်းကုန်ပတ်မိုးပေးထားပါသေးတယ်။ဒီစပိန်ရဲ့အသေးစိတ်တိုင်းမှာစပိန်သမားများရဲ့နင်းချက်တိုင်းကိုထိရောက်စွာပတ်မိုးပေးနိုင်ပြီးတော့အံဝင်ခွင့်ကြဖြစ်အောင်ဖွဲ့စည်းမှုပေါင်း1000ကျော်နဲ့အသေးစိတ်တိစောက်ထားမှုတွေကြောင့်ရှုပ်ထွေးလာတဲ့စပိန်တစ်စီးရဲ့တိစောက်မှုလို့တောင်ခေါင်းစဉ်တက်ရမလား
ဒီနေ့ကျွန်တော်တို့ကမှာစာမျက်နှာအသစ်တစ်ခုကိုဖွင့်လှစ်နိုင်ခဲ့တယ်ဆိုတာကတော့မယုံနိုင်စရာလုံးဝမရှိပါဘူး။အဲ့ဒီတော့ဒီဘိန်းကကောင်းတယ်ကောင်းတာပေါ့အကောင်းဆုံးဆိုတာထက်ကိုပိုပါတယ်။ပြီးတော့ဒီစပိန်ရဲ့ဆွမ်းဆောင်ရည်အမြင့်ဆုံးကိုထုတ်ဖော်ပြသပေးနိုင်ခဲ့သူလည်းတူရှိနေပါတယ်။သူကတော့အယုံမန်ဝေါ်ချန်ပီယံတူဖြစ်တဲ့ခရစ်စတန်ပဲဖြစ်ပါတယ်။သူကအယုံမန်70
ပထမဦးဆုံးတော့ကစားသမားတယောက်ဖြစ်လာခဲ့ပါတယ်ဒီစပိန်ကိုအသုံးပြုပြီးတော့ကမ္ဘာသမိုင်းမှတ်တိုင်တစ်ခုကိုပါစိုက်ထူနိုင်ခဲ့ပါသေးတယ်ခင်ဗျကဲဒါဆိုဒီစပိန်ရဲ့အကြောင်းတွေကိုပြောပြီးပြီဆိုတော့ဈေးလေးကိုလည်းစပိန်ချစ်သူတို့အနေနဲ့သိကျင်နေလောက်မဲ့ထင်ပါတယ်ဒီစပိန်ရဲ့ ဒါဆိုရင်ဒီဗီဒီယိုလေးကိုတော့ဒီနေရာမှာပဲအဆုံးသတ်ပါရစေဗျ။စပိန်ချစ်သူတွေအနေနဲ့လည်းအနေကြီးရင်းနဲ့ကျမ်းမာပျော်ရွှင်စွာနဲ့စပိန်စီးနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်။တက်လက်စတဲ့ပါပဲကျွန်တော်တို့ရဲ့ဝေယံ Channel လေးကိုလည်း Subscribe လုပ်ပေးသွားဖို့မမေ့ပါနဲ့လို့တောင်းဆိုပါရစေခင်ဗျ။နောက်ထပ်ဗီဒီယိုတစ်ခုနဲ့ပြန်လာခဲ့ပါမယ်။